အသိကြီးရောက်တော့ပိုးကိုတော့နည်းနည်းဖိအားတော့ရှိရဲဒါပေမဲ့ဒီဖိအားတွေကိုကျွန်တော်အကောင်းဆုံးကြော်ဖြတ်တယ်ကျွန်တော် training တွေအုံမှန်ဟော training မှာလည်းကြိုးစားတယ်ပြန် sub training လည်းလုပ်ဖြစ်တယ်သူတော့အရန်ခိုင်းလာအရန်ခိုင်းဥမာသူခေါင်းဆဲပြုတ်တာတို့ကအရန်เนี่ยมาโคเรียลุยได้ฉิบอกอันนั้นไอ้เรื่องคอนเซ็ปต์ด้วยตัวปลุกไว้ได้เลยโคบีไอ้ลุงนี่ก็ชื่ออะเต็มมายังซ่าหนองตันโกสมัยหมดเนาะโกชมเนี่ยยังญาณเปียงยังซ่าหนองแล้วไอ้ลุงโอเคยังยูไนเต็ดแฟนဖြစ်တော့อ่ะบลูรีลุกแกยังยูไนเต็ดบลูรีฉิบเลยอ่ะอะล่ะเลยเนเน่รู้ป่าวอ่ะบลูรีฉิบตัวละก็มาตัวจี้เออไว้ไปส่วนโหအဲ့တော့ပွဲပဲသွားကြည့်ပြတယ်ဒုနာဝင်ပါဆိုရင်ပြီးကျွန်တော်ဒီမန်မာကတ်တွေပါတော့ကျွန်တော် daily sport တွေပါမှာအဲ့ဒီမှာပါတော့မန်မာကတ်တွေပါရင်လောရင်ဒီ48လမ်းမှာသွားပြီးတော့မှာလောရမန်မာကတ်အဲ့မန်မာကတ်လုံးတဲ့အချိန်ညမှာသူကသာမဖြစ်နေတာတော့မှာအဲ့အချိန်မှာကသာမရပြန်နေတာမဖြစ်သေးဘူး training ဟိုဘက်မှာ training လိုက်ဆိုအဲ့အချိန်မှာဒီမန်မာကတ်ကရမှာလေရန်ကုန် United အားပေးတယ်ဟိုအိမ်အစိမ်းရောရှိအဲ့ဒါရဲ့အခွေတခွေစီးတချင်းဝင်အဲ့ဒါလေးရမန်မာကတ်လေးအဲ့ဒါလေးရအမတ်တရားတော့ရောက်သွားတော့ကြည့်ပြတယ်ပွဲရတော့သွားရပါဒါလည်းတော်တော်အကူကဒါရန်ကုန် United ကိုရန်ချက်မှန်ရန်တည်တာရောနော်တကယ်လည်း fan ဖြစ်ခဲ့တယ်ဆိုတော့အဲ့အတိုင်းပဲဒါဆက်ဆက်ရောက်တဲ့2018ပေါ့နော်စားရောက်တယ်ဆိုတော့2019ရောက်မှာစူးစူးပဲလုပ်တယ်ဗျာ2018တော့အကောင်းဆုံးသားမှာအမှန်တော့မဟုတ်ဘူး National League ကစားမှာအကောင်းဆုံးဆိုတာရရှိထားရပေါ့နော်ဒီကုမ္ပဏီလည်းရပေါ့ဆိုတော့ဆိုတော့တော်တော်လေးဥမာအမှမြင်ရပြီအခုကိုပြောသလိုပဲရန်ကုန်ယူနိုက်တက်ကိုဘယ်လောက်ထိချစ်လဲဆိုတော့အမှပေါ်ရပေါ့ကစားအန်လည်းဝင်သွားတယ်ဗျာချက်ချင်းဝင်ပြီးတော့ကောင်းကောင်းစုတီတောင်ရတယ်အဲ့မှာအခုနည်းဘလို조사အထုတ်ခဲ့လဲဘလိုမျိုးထပ်တန်းခဲ့လဲအဓိကတော့ဟိုအတင်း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 ကမတို့ပေါ့နော်ဥမာအတင်းကြီးရောက်တော့ပိုကိုတော့နည်းနည်းဖိအားတော့ရှိရဲဒါပေမဲ့ဒီဖိအားတွေကိုကျွန်တော်အကောင်းဆုံးကြော်ဖြတ်တယ်ကျွန်တော် training တွေအုံမှန်ဟို training မှာလည်း조사တယ်ပြန် sub training လည်းလုပ်ဖြစ်တယ်ဒီကကျွန်တော်ဒီဘေးမှာရှိတဲ့ပါတနာတွေပေါ့နော်ညီကိုတငယ်ချင်းတွေစီနီယာအကိုတွေတငယ်ချင်းတွေကလည်းအကောင်းဆုံးသူတို့ပန့်မိုးပေးမှုတွေနဲ့ကျွန်တော်အဲ2018ရာသီကအကောင်းဆုံးရှုတွေပဲလည်းရတယ်ပေါ့နော်ဒီရန်ကုန် United မှာပထမတော့ကျွန်တော်အံဝင်များလို့စိတ်ပူတာတွေတော့ရှိရဲ့နောက်ပိုင်းကျတော့ဒီလေရွေးစင်မှာတွဲကြစားဘူးလေကိုရန်ကုန်ကျော်တို့ကိုကြည်လင်းတို့တချို့ကိုတန်းပိုင်းတို့ညညအများကြီးများရှိရဲ့အဲ့ကျတော့တိတ်ပြီးတော့ကျွန်တော်တို့အများကြီးကစားပုံပြောင်းလဲမှုရှိဘူးမရှိရဲ့ချင်းကျတော့အံဝင်တော့အပေါင်းဆုံးစုတွေပဲရတယ်။စကားတင်းမှာဗျာဟုတ်တယ်စုပြီးတော့စကားတင်းမှာအခုနာမည်ကိုတွေ့လိုက်ရမယ်လို့ထင်လား။အဲ့လိုမျိုးမထင်ဘူး။ကျွန်တော်ရလိုက်တော့ဘယ်တော့ပြောပါ့။ကျွန်တော်တို့ဒီအပေါင်းဆုံးစကားတင်း3ယောက်မှာကိုကျော်စင်ထက်ရယ်ကိုတန်းထက်ရယ်ကျွန်တော်3ယောက်ပေါ့နော်။ကျွန်တော်ကလည်းရမယ်ထင်လားကိုကျော်စင်ထက်ရမယ်ပဲကျွန်တော်ထင်လား။ကျွန်တော်ရဲ့စိတ်ကလည်းကိုကျော်စင်ထက်ပဲရမယ်ထင်လားတာပေါ့နော်။ကျွန်တော်ကတော့ပြင်လာအများဆုံးဒုတိယလောက်ပဲအဲ့လောက်ပဲမှန်လားပေါ့။အဲ့မဲ့ပြည်လေလေစုကြည့်ညာမှာကျွန်တော်ပြတော့အတိုင်းမသိဝမ်းသာရပါတော့အဲ့လိုမျိုးဒီကျွန်တော်ကမဟုတ်ဘူးကျွန်တော်အမိနဲ့အဖေဆိုလေကျွန်တော်အဖေနဲ့အမိဆိုလေတို့အိမ်ကနေရောပြီး Facebook ကို live ကြည့်ပြီးတော့တို့လေအိမ်တော်တော်ပြောပါတော့ဟုတ်ကဲ့ပါဆိုတော့အဲ့ feeling နဲ့ကစုရတဲ့ feeling နဲ့ရန်ကုန် United စားရောက်တဲ့ feeling တူလားမတူလားတူလားဆိုတော့မတူတော့မတူဘူးဘယ်ပါဘာမတူရဒီပို့ပြီးတော့ပြောတယ်ဘာလို့လဲဆိုတော့ကိုအပေးရတဲ့မှာကိုကစားရတယ်ဗျာကစားရတဲ့နှစ်မှာပဲကျွန်တော်အကောင်းဆုံးစုရတယ်အကောင်းဆုံးအိုက်စုရတယ်ကျွန်တော်ရဲ့ဒီကစားသမားကိုကတခြားဟူးဒီပေါ့နော်ကိုကြီးကစားသမားတခြားဒီပေါ့တောင်းချင်းစုတစ်စိတ်နေနဲ့ပထမဦးဆုံးရဘူးလားဆိုတော့ပထမဦးရတာရတယ်ဟုတ်ကဲ့ဟုတ်ပါဒါအကိုခြေဆန်းလည်းတော်ကောင်းအောင်နားဘူးကျွန်တော်တို့မြန်မာပြည်သူပြည်သားတွေလည်းအကုန်လုံးသိပါတယ်ကိုခြေဆန်းရတယ်ဆိုတော့တို့လည်းအကိုပြည်သက်တွေလည်းချိန်နှက်ကြမှာပဲအိုက်စုပေါ်မှာဟုတ်ကဲ့ဒါနဲ့အဲ့နဲ့ပတ်သက်ပြီးတော့ဒါဆွရတဲ့အနေအထားတစ်ခုမှဆိုဘာပြောလဲနောက်ဆက်ရာသီပြန်ကြည့်မယ်ဆိုရင်အကိုရဲ့ဒါဟိုကံဘယ်လိုပြောမလဲဘယ်လိုပြောမလဲကစားပုံဆိုတာတည်တန့်ရှိပြကျွန်တော်ဆိုတော့ဗျာဒါအကိုရဲ့ပြိသက်ပဲနော်အကိုရဲ့ပြိသက်ပဲကျွန်တော်မြန်မာပွဲဆိုလည်းအကုန်ကြည့်ဖြစ်တယ်ရန်ကုန် United ပွဲ Shanghai United ပွဲစသဖြင့်ပေါ့နော်အတင်းကြီးကြီးဆိုတော့ကျွန်တော်ကြည့်ဖြစ်တယ်ပေါ့နော်အဲ့မှာဒါအကိုကျွန်တော်မြင်တဲ့ပုံစံအရကျွန်တော် personal ပြောရမယ်ဆိုလို့ရှင်အကိုကစားပုံပါဗျာဟိုတူတယောက်တည်းတီထွက်နေတယ်ထွက်နေတယ်ဆိုတာနည်းနည်းလေးကန်တင်ပေးမှုတွေပြီးတော့ဒါအကိုရဲ့ free kick တွေဆိုလဲဒါတမှုထူးခြားပါဗျာကြည့်လို့ကောင်းတယ်အကိုရဲ့ပေးပို့မှုတွေ short pass တွေ long pass တွေကတော်တော်လေးဟိုကြည့်လို့ကောင်းတယ်ဗျာကောင်းတယ်လို့ပဲဒါကျွန်တော်ပြိတ္တတယောက်နေပြီးတော့အဲ့အပေါ်မှာအကိုအနေနဲ့ training မှာဒါတယောက်ထဲမှာတက် trainer ရှိလားဒါမှမဟုတ်ဘယ်လိုမျိုးလဲအဲ့အရာကိုဘယ်လို train လဲပေါ့အဲ့အရာကိုချက်တော့သိလို့ရအောင်အဓိကတော့ကျွန်တော်ဒီပွင့်ထဲမှာကျွန်တော်ကဟိုကစားကျွန်တော်တို့ကလူများကြီးလူမျိုးအတူလေးကစားတာများတယ်ပေါ့နော်ကျွန်တော်တို့ကဘာလို့ဟိုအရင်တည်းကလည်း W စားဆိုတော့ W ရအတူလေးကစားအဲ့လိုမျိုးကစားတဲ့အချိန်ကျနည်းနည်းပုံစံလေးဟိုကိုးပြန်လာတော့မြင်တယ်ပေါ့နော်ပြီးတော့ဒီ
คุณอาจจะบอกว่าฟรีฟรีกี่เดือนบ้างเลยจังหวะสักเท่านี้เราได้เที่ยวเที่ยวอุ้มมาไม่นานเท่านี้ก็ยังไม่นานเท่านี้ไม่ใช่จังหวะก็บอกเลี้ยงเป็นเลยบอกเดี๋ยวมาเว้ยเดี๋ยวมาเลยบอกเรื่องนี้อะไรเส้นนี้ใช่ไหมครับก็บอกเลี้ยงเป็นเลยบอกเที่ยวเที่ยวเลี้ยงเป็นเลยบอกนะแต่ในชาตินี้บอกว่าบูรีโอจูเลจูดาเนี่ยบูรีโอเลี้ยงเป็นเลยบอกโอเคป่ะโอเคป่ะ so ถ้ายังคงในเดียร์มีคนที่จะเล่นตัวเล็กส่งนี่มาบอกนะ soไปเจอเขาแก่เต็มมาโหถ้าจะชาพัฒนาเนี่ยมีไหมส่วนเต็มมาบ่ดีได้เข็นซ้องตั้งไงเนี่ยประตูเช่นแม่เลยสิตัวมีตัวมีป้องขึ้นเลยบ่ดูเข็นซ้องเข็นแล้วก็ตะเด็นลงนี่บ่เข็นบ่ตะเด็นลงเข็นเลยยังยินนี่สิอ่ะเราพวกเรายันนายฮู้ยิ้งหยองโตั้นบายโยันบายซูไอ้โกจีเลนโกยันอองจออีซูไอ้โหลอันตรายบ่เราเนี่ยยามันเตียเลยเหรอมันเตียอ่ะเหรอမျက်နှာတော်တော်ပြောင်းကြရမှာမျက်နှာပြောင်းရနိုင်ဘူးအကောင်လုံးကပဲဘောလုံးင်းမှာတော့အကောင်လုံးမျက်နှာပြောင်းရဥမာကိုအသိမအရင်စားနောက်တန်ကိုစမိုင်းပေါ့နော်ကိုဆုံးမင်းနဲ့အရင်မျက်နှာပြောင်းအရင်စားနောက်အဲ့အဲ့လိုမျိုးကြလေကွင်းထဲမှာတကယ်အခြေဆက်ကောင်းပါပဲနော်အပြင်မှာလည်းအဲ့လိုအရင်ရင်းနှီးနှီးရှိတော့လေအဲ့လိုမျိုးအဲ့လိုမျိုးဟုတ်လေဟုတ်ကဲ့တဦးတယောက်တည်းပြိုင်ပွဲမဟုတ်တော့လေအသိလိုက်ပြိုင်ပွဲကြတော့အကောင်လုံးလိုမျိုးလေစုစုစည်စည်နဲ့မှပိုးပြီးဆင်ပြေးတော့ဟုတ်ကဲ့ပါကိုအနေနဲ့ဒါဟိုဟိုဒါပြည်သက်တွေသိရှင်မယ်လို့ထင်လို့ကျွန်တော်မေးလိုက်တာပေါ့နော်ဟုတ်ကဲ့ဘယ်လိုစားတာမျိုးကို favorite ဖြစ်လဲတကူတော့ရှိပါပဲဟာဒါစားရင်အရန်ဒီစားတာရမ်းကြိုက်တော့ပါလေစဉ်းစားကြည့်ပါဦးဟိုလိုမျိုးကျွန်တော်အချင်းရလဲတော့ကြိုက်တယ်လေဟိုချင်းရလဲကြိုက်ဟုတ်ကဲ့ဟုတ်ကဲ့ပါကျေးဇူးတင်ပါမြန်မာအသင်းမှာဆိုရင်ရောမြန်မာ၄၀တင်းမှာကျွန်တော် camp တွေပါအတူတူဝင်တဲ့အခါကြရင်ရောဘယ်သူနဲ့လူရန်တိုင်းလည်းပါပါပါလေရန်တိုင်းလည်းပါတယ်ဆိုအဲ့အပြင်မှာတခြားအရန်ခင်တဲ့တငယ်ချင်းရှိသေးလားအခုနကပြောတော့ဘောလုံးဥမာကျွန်တော်တို့ကလေကင်းရောင်းဝင်တသိန်းနဲ့ဖြစ်သွားရင်ဘလက်သိန်းဆိုမရှိတော့မရှိရရင်လူပဲတရားတရားစားတဲ့နောက်လိုက်ဟိုသူဝင်သူစားကိုဝင်ကိုအဲ့လိုမျိုးလေးပေါ့နော်နိုင်ငံခြားကသွားဖြင့်ဘသူနဲ့ခန်းတူနေကြတယ်ဥမာ2ယောက်3ယောက်ရန်တိုင်းဦးနဲ့နေတာများတယ်ဟိုကန့်မွန်တိုင်းသူနဲ့နေပြတာများတယ်ဟုတ်ဆောက်ကိုအောင်သူနဲ့အမှတ်တရရရှိလားပြောပြပါအောင်မြန်မာလေကင်းမှာဆိုလို့ရှိရင်ကိုအောင်နဲ့အမှတ်တရရတော့ကျွန်တော်တသန်းလိုက်မှာတော့အများကြီးပဲအများကြီးဆိုတော့တောက်လျှောက်နော်လေကင်းတောက်လျှောက်ကောင်းနေကျွန်တော်လည်းတခမ်းနဲ့နေရပါရှိရတယ်အဲ့လိုကြားလို့အဲ့လိုနေဘယ်လိုမှလည်းကြားလို့ရပါဘူးသူအရန်ခိုင်းလာအရန်ခိုင်းဥမာသူခေါင်းဆဲပြုတ်တာလို့ပါအရန်ပြန်မှာကိုရီးယားလုံးဆဲရတယ်ချက်တော့အဲ့လိုမျိုးခေါင်းဆဲပြုတ်တာသူပြုတ်ပြီးတိုက်လဲကိုဗီအဲ့လိုအဲ့လိုမျိုးလေးတော့ရှိရဒါလေးအမတ်တရားပါဘူးတို့ရအမြဲတမ်းစားတော့အဲ့လိုမျိုးလေးပေါ့ဟုတ်ကဲ့ပါဆိုတော့အပျော်သဘောနဲ့တခုမှမပြန်တော့ဟိုတခုပဲဖြစ်နော်အခု reason တွေပါမပေးနဲ့အောင်သူနဲ့တောင်ကူနဲ့ဆိုဘယ်သူရေးမလဲအဲ့ဒါကြာဘယ်လိုပြောလဲအခုလေဒီရန်မို့လေခင်ဖို့ပြောတာဟုတ်ဗျာဒီရန်ရေးခန်းနေတာပါနော်အောင်သူကြောက်ကူဒီဘောလုံးနဲ့ပတ်သက်တယ်အဲ့ဘောလုံးနဲ့ပတ်သက်တာပေါ့နှစ်ယောက်လုံးရတယ်ဘယ်လိုခုနကတယောက်တမျိုးတော့ကောင်းတယ်လေဒါဆိုကျွန်တော်တို့ကျတော့ဟိုဘောလုံးဝင်းစားကြည့်ရင်မှတော့ကိုကျော်ကိုတော့ကြိုက်တယ်သူရဲ့အဓိကသူ့ကြိုက်ရတဲ့အကြောင်းကသူ့ရဲ့စိတ်ကအရန်ပြင်းထန်တယ်ပေါ့နော်လွယ်လွယ်နဲ့အရှုံးမပေးတော့အဲ့လိုမျိုးလေးတွေသဘောကျတယ်။ဟုတ်ပါမေးရစွာလဲဒါဟိုဘာဘု து ပိုခင်လဲလို့မေးတာမဟုတ်ပါဘူးဗောနော်ဒီလည်းအပြော်သဘောနဲ့ပေါ့ဟိုဟိုမေးလိုက်တာဗောနော်ကျွန်တော်အားပေးရတဲ့အင်မန်ချက်စတာယူနိုက်တက်ဗောနော်မန်ချက်ဖန်ကြီးပါဆိုက်ကားဂိတ်တွေဆိုက်ကားဂိတ်